အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့19ရက်9လ2024ညပိုင်းသတင်းအနေနဲ့ပေါ့နော်ကျွန်တော်တင်ပြပေးချင်တဲ့သတင်းကတော့နောက်ဆုံးမှာဒီကိုစီရပေါ့နော်ဒီသမရဦးမြင့်စွေရဲ့သတင်းကိုပြောပြထားတဲ့ဗီဒီယိုဖိုင်လေးရယ်နောက်ထပ်ဒီရခိုင်မှာပေါ့နော်ညတကောင်ပြည်သူတွေအိမ်ကိုတက်ပြီးခွေးတွေဝင်ဆွဲလို့ပေါ့နော်ပြည်သူတရားကျော်ပါသွားတယ်ဆိုတဲ့သတင်းလေးရယ်နောက်ထပ်ဒီခေတ္တကတင်ဆက်ထားတဲ့သတင်းနှစ်ပုဒ်ကိုကျွန်တော်သွားကြည့်လိုက်ပါနော်ရိုက်သမရအဖြစ်တင်မြှောက်ထားတဲ့မြက်ဆွေဟာအထူးစေကူတမှုခံယူနေရတာကြောင့်မင်းအွန်လိုင်းဥဆောင်တဲ့စကောင်းစီဟာတတန်းတိုးပြီးတိုင်းပြည်ကိုအုပ်ချုပ်ဖို့အကြက်အတဲစိုက်နေတယ်လို့နေရာလွတ်တော်ရှင်းနေအတိုင်းဝိုင်းစီကနေသိရပါတယ်။လာမယ့်ဇူလိုင်လ31ရက်နေ့မှာ6လတတန်းပြည့်တော့မယ်စကောင်းစီကိုတတန်းတိုးပေးဖို့အတွက်စကောင်းစီရဲ့ရိုက်သမရမြက်ဆွေကမဖြစ်မနေထွက်ပြီးမျက်နှာပြရတော့မှဖြစ်ပေမဲ့လက်ရှိမြင်းဆွေအနေနဲ့ကကာလုံလို့ခေါ်တဲ့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီကိုမအူးဆောင်နိုင်တော့တယ်လို့စစ်ကောင်စီကိုတတန်းတိုးပေးမယ်ကာလုံအစည်းအဝေးမှာလည်းလာရောက်ပြီးခိတ္တခဏထိုင်နေတဲ့အခြေအနေမရှိတော့တာလည်းဖြစ်တယ်လို့သိရပါတယ်တကယ်လို့စစ်ကောင်စီခန့်ယာယီသမရမြင်းဆွေကျမ်းမာရေးဆိုးရွားလာခဲ့ရင်ဒါမှမဟုတ်မြင်းဆွေသေသွားခဲ့ရင်စစ်ကောင်စီအနေနဲ့လက်ရှိအခြေအနေကိုတင်ပြရမယ်သမရတဦးမှမရှိတော့တဲ့အနေအထားဖြစ်နေတယ်လို့လည်းသိရပါတယ်ဒုတိယသမရလည်းသူတို့ဖမ်းတာနော်မေလိုင်းဦးဆောင်တဲ့စစ်ကောင်စီဟာအရေးပေါ်အခြေအနေဆိုပြီးယာယီသမရကိုတင်ပြပြီးမှယာယီသမရရဲ့ခွင့်ပြုချက်နဲ့6လတတ်တန်တိုးတိုးပြီးအုပ်ချုပ်လာတဲ့စစ်ကောင်စီအတွက်ကတော့အခုလက်ရှိသူတင်ပြတတ်တန်တိုးရတော့မယ်ယာယီသမရတဦးမှမရှိတော့တဲ့အတွက်အကျက်ရိုက်နေတယ်လို့လည်းရှင်းနေအတိုင်းဝိုင်းစီကနေသိရပါတယ်တစ်ဖက်မှာလည်းစစ်တပ်အနေနဲ့ကအရေးပေါ်အခြေအနေမှာသမရဒါမှမဟုတ်ဒုတိယသမရတွေကိုခန့်အပ်ပိုင်ခွင့်အနာပေးပိုင်ခွင့်ရှိတယ်လို့တရားဝင်ပြဋ္ဌာန်းထားတာမျိုးမရှိပေမဲ့အခြေခံဥပဒေအရပေးမထားတဲ့အခွင့်အာဏာတွေကိုပေးထားသလိုလိုပုံစံမျိုးတောက်လျှောက်လှုပ်လာတာကြောင့်အခုအခါမှာလဲတာဝန်ခံသမရခန့်အပ်တာမျိုးလှုပ်လာနိုင်တယ်လို့တရားလွတ်တော်ရှေ့နေတူကပြောထားပါသေးတယ်။ဒါပေမဲ့လဲစစ်ကောင်စီအနေနဲ့ကကာလုံလို့ခေါ်တဲ့အမျိုးသားကာကွယ်ရေးနှင့်လုံခြုံရေးကောင်စီမှသမရနဲ့ဒုတိယသမရနှစ်ဦးအပြင်အမျိုးသားလွတ်တော်ဥက္ကဋ္ဌတဦးစုစုပေါင်းအဖွဲ့ဝင်၄ဦးမရှိတော့ပေမဲ့လဲကာလုံအဖွဲ့ဝင်9ဦးကဆက်ပြီးကြံနေသေးတာကြောင့်တိုင်းပြည်ကိုကာလုံနမည်နဲ့ပဲဆက်ပြီးအုပ်ချုပ်လာနိုင်သေးတယ်လို့ရှင်းနေအတိုင်းဝိုင်းနဲ့နိုင်ငံရေးအတိုင်းဝိုင်းကခန့်မှန်းပြောဆိုနေကြပါတယ်။လက်ရှိမှာတော့အကြံဖက်မင်းအွန်လိုင်းရဲ့စစ်အုပ်စုဟာဘလို့ပဲနမည်တွေပေးပေးအကြောင်းပြချက်တွေပေးပေးလိုချင်လို့ကိုတိုင်းပြည်ရဲ့အာဏာကိုမတရားလုယူထားတာဖြစ်တဲ့အတွက်မြင့်ဆွေရှိခြင်းမရှိခြင်းကလည်းထွက်ပေါက်ပိတ်နေတဲ့နိုင်ငံရေးအတွက်ကထူးခြားလာစရာဘာမှမရှိဘူးလို့လည်းပြည်သူတွေကပြောနေကြပါတယ်ခင်ဗျ။ဟုတ်တယ်ဒီလိုတည်နေနော်ရှမ်းပြည်နယ်မြောက်ပိုင်းမှာညီတော်မဟာမိတ်တပ်တွေက၄ရက်ကြာထိုးစစ်ကိုရပ်ထားပေးပြီးတဲ့နောက်မှာပဲ၄ရက်ပြေးသွားပြီးဖြစ်တဲ့အတွက်ဒီကနေ့မနက်ပိုင်းကစပြီးလာရှုံနဲ့မိုးကုံမြို့နယ်တွေမှာတိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေပြီလို့ဒေသခံပြည်သူတွေကရန်ကုန်ခေတ္တကိုပြောပါတယ်လာရှုံမှာပြန်ချနေပြီနော်ဒီကနေ့ဇွန်လ19ရက်နေ့မနက်9နာရီလောက်ခန့်ကစပြီးလာရှုံမြို့ပပတ်လင်မှာလက်နက်ကြီးလက်နက်ငယ်ပစ်ခတ်တံတွေနဲ့တိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေကြပြီဆိုပါတယ်လက်ရှိလာရှုံမှာဖုန်းလိုင်းတွေလည်းတော်တော်များများဆက်လို့မရတော့တဲ့အပြင်ဒေသခံပြည်သူတွေအများစုဟာလက်အပြင်းမထွက်ရဲကြသလိုနှစ်ဖက်ပြစ်ခတ်တံတွေနဲ့တိုက်ပွဲတွေကတော်တော်ကိုပြင်းထန်နေတယ်လို့လာရှုဒေသခံပြည်သူတို့ကပြောထားပါတယ်။အလားတူမိုးကုံမြို့နယ်မှာလည်းဒီကနေ့မနက်9နာရီလောက်ကစပြီးတိုက်ပွဲတွေအရှိန်ဟုန်ပြင်းပြင်းနဲ့ကိုဖြစ်ပွားနေတယ်လို့မိုးကုံအနောက်ပိုင်းကတော့တော်လိုင်းရေးတပ်တွေသိမ်းပိုက်ထားပြီးဖြစ်တဲ့အတွက်မိုးကုံအရှိန်ပိုင်းမှာပြစ်ခတ်မှုတွေအပြင်းထန်ဖြစ်ပွားနေတယ်လို့အဲ့ဒီမိုးကုံအရှိန်ပိုင်းမှာလည်းစစ်ကောင်စီရဲ့ဗျူဟာဂုံးတစ်ခုတည်းသာကျန်တော့တဲ့အတွက်မကြမီသိမ့်ပိုက်ရရှိတော့မှဖြစ်တယ်လို့လဲသတင်းတွေထွက်နေတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျ။ Okay ဒါကတော့ခေတ္တကသတင်းတွေဖြစ်ပါတယ်နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကြည့်လာနော်။ဒါကတော့ဒီစစ်မှုထမ်းဥပဒေနဲ့ဖန်ခါရတဲ့လူငယ်တယောက်အကြောင်းဖြစ်ပါတယ်နော်။အိမ်ဝင်လာပြီးတော့ဥထရတွေကလာခေါ်သွား။စာကျွန်တော်တွေးစစ်မယ်တဲ့။၄လပိုင်းမှာတက်ကမှာမင်းတို့ဒီစစ်မှုထမ်းအားနဲ့တွေးစစ်မယ်ဆိုတော့ကျွန်တော်လာခေါ်သွား။၃လပိုင်း28ရက်နေ့မှာတင်းနှန်းစတက်ကကျွန်တော်တို့ဒီရန်ကုန်တိုင်းအဲတိုက်ကြီးကျိုးပြူတင်အမကျိုးပြူတင်တန်းကြောင်းဒါပေါ်ပြီးတော့ကျွန်တော်တို့တခါတင်တန်းကြောင်းကိုပို့တယ်ပို့ပြီးတော့တင်တန်းကြောင်းမှာ3ရက်ကျော်4ရက်မှာတွေးစားဆက်တွေးစစ်တော့တယ်တွေးကြတဲ့လူရှိတာပေါ့စီးကြတဲ့လူရှိအဲ့ဒါလည်းသူကပြန်မလို့ကဲကျွန်တော်နောက်ထပ်ရခိုင်ပြည်သတင်းလေးတစ်ချက်ကြည့်လောက်နော်သတ္တရမျိုးမင်းငယ်ရက်ွက်က KCA အကွက်စစ်တီကိုစစ်ကောင်စီတပ်သားတွေကပြီးခဲ့တဲ့နှစ်ညအချိန်ကဝင်ရောက်စီးနှင်းကပြည်သူရာနဲ့ရှိပြီးရက်ွက်ထဲဝင်ပန်းတယ်နော်စစ်တပ်ကဇူလိုင်လ16ရက်နေ့ည12နာရီအချိန်လောက်ကစတင်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်သည်နဲ့ဆင်ထားတဲ့မွတ်စလင်လက်နက်ကိုင်တွေနဲ့ရဲတပ်ဖွဲ့ဝင်တွေဟာဝင်ရောက်စီးနှင်းကဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့ဒေသခံတွေကပြောကြားပါတယ်မြေကပြင်းတော့ကတော့ပူတော့
Lai Tan na Warong Tong Ga ri phit pi su nyan twa da be. Amat ti ye sakhan ma 58 yaw at khe de. Chan ne tu ri go sit tet the go kho daw ri lo ti ya de. Ki si ywa the ga le phan twa de. Main khle ri won than ri chaung sa ri le pa twa de. A li ma si de tai khan ri the ga le win phan twa da.ဖန်ဆီးခံထားရသူတွေအထက်မှာကျောင်းသားလူငယ်တွေအစိုးရဝန်ထမ်းတွေနဲ့အမျိုးသမီးတွေပါဝင်ပြီးဖန်ဆီးခံထားရသူအရေအတွက်ကစုစုပေါင်း100လောက်ရှိရဲလို့ဆိုပါတယ်ဖန်ဆီးခံရသူတွေကိုစစ်တပ်ကားတွေနဲ့ခေါ်ဆောင်သွားတာဖြစ်ပြီးအဲ့ဒီအထက်က60လောက်ကိုစစ်တွေမြို့မှာရဲစခန်းမှာညှဉ်းအရှိန်အနှံ့ထားခဲ့ပြီးတော့တခြားသူတွေကိုတော့စစ်တပ်ကခေါ်ဆောင်သွားတယ်လို့ဆိုပါတယ်ဒါကဲရခိုင်မှာနော်မတရားကိုလုပ်နေတာနော်ပြည်သူတွေအိတ်တဲ့အချိန်ကိုအိမ်ပေါ်တက်ပြီးတော့ဖမ်းတာနော်ဘာမှဥပဒေစွာမရှိတော့နော်ဟုတ်ကြောင်းနောက်ထပ်ပါနော်ဒီသမရဦးမြင့်စွေနဲ့ပတ်သက်ပြီးတော့ကိုစီပြောထားတဲ့တင်းလေးချက်တော့သွားကြည့်လာနော်ကဲမြင့်စွေတယောက်ကတော့စေတနာအကျိုးပေးနော်လူပေါင်းမှားတော့ယူရမယ့်ဘဝရောက်ပြီအဲ့တော့ဟိုဝတ်ဆိုတာမော်တာမလို့အော်တိုလဲတာနော်လက်ရှိစစ်ကောင်းဆောင်တွေဘဝကိုကြည့်လိုက်တကယ်တန်ဝေကယူစရာကောင်းတယ်သူတို့တတိုင်းပြည်တော်ငွေကိုခိုးနော်ချမ်းသာအောင်လုပ်ဒါပေမဲ့သူတို့ဘဝကလူညွတ်တုံးနေတယ်လူတွေမထွက်ရဲတဲ့ဘဝအခုမြစ်ဆွေဆိုလဲနော်စေးကုနေတာ9လပိုင်း6လပိုင်းနော်စင်ကာပူထိတွားကုအခုကုလို့မရဘူးအာယုံကျော်အာနေတိုင်းပိုင်းနေဆိုတော့ဟိုရှင်းရှင်းပြောရင်တော့ယူတာပေါ့ဟုတ်တယ်မလားအဲ့တော့ဒီတစ်ခါကာလုံအစည်းအဝေးခေါ်လို့ရှိရင်မင်းဟောင်းနိုင်ရဘယ်လိုလုပ်မလဲတော့မသိဘူးအဲ့ဒီစောက်ယူပဲငုတ်တုတ်ထိုင်ခိုင်းပြီးတော့နော်အဲနောက်တစ်ခါဟိုအာနာထပ်တိုင်းရပါလဲထပ်လုပ်အောင်မလားဒါမှမဟုတ်ရင်ဘ누구ကိုအာနာအပ်မလဲမသိဘူးဘာလို့ဆိုတော့အိုဒုတမနာနှစ်ယောက်လုံးကလည်းမရှိတော့ဘူးအခုမြစ်စီကလည်းယူပြီနော်မြစ်စီကလည်းယူပြီမျက်လုံးတိမ်ခွဲစိတ်တာလည်းအောင်မြင်တယ်အာယုံကျော်ကိစ္စအဲမအောင်မြင်ဘူးပေါ့အဲ့လိုဆိုတော့ဟိုယူနေပြီပေါ့အဲ့တော့မင်းအောင်ဟိုင်ဘယ်ဟာကိုလုပ်မလဲမသိဘူးလောဆယ်တရုတ်ကတော့ကြောင်ကြီးကိုပွဲထုတ်လာတယ်အဓိကတရုတ်တွားကျင်တဲ့လမ်းကြောင်းကတော့ရှင်းရှင်းလေးပါပဲဟုတ်တယ်မလားအယောင်ပြရွေးကောက်ပွဲနဲ့ကြောင်ကြီးကိုပွဲထုတ်ပြီးတော့မင်းအောင်ဟိုင်အသားလေးအနောက်ရှူလိုက်မယ်အကွက်ပဲအဲ့တော့လက်ရှိမင်းအောင်ဟိုင်တို့တွားနေတဲ့လမ်းကြောင်းကလည်းဒီတပေါက်ပဲရှိတယ်မင်းအောင်လှိုင်ရှိတဲ့မြတ်အပေါက်အကုန်ပိတ်နေပြီဒီကောင်ဝင်းချုပ်နေပြီเนาะအဲ့တော့မင်းအောင်လှိုင်မှာအပေါက်ကတပေါက်တည်းပဲရှိတယ်အဲ့ဒါဘာလဲအယောင်ပြရွေးကောက်ပွဲရအောင်ကျင်းပမယ်တူထိန်းချုပ်လို့ရတဲ့မြို့တွေမှာပြီးလို့ရှိရင်နိုင်ငံတကာကအာပြည်သူရွေးချယ်တင်မြှောက်တဲ့အရက်သားဆိုရတက်လာပါပြီဆိုပြီးတော့ဆောက်ခွက်ပြောင်းနဲ့ပြောင်းလိမ့်မယ်အဲ့ဒီအကွက်ကနေထွက်မယ်ဒါပဲအဲ့တော့ကျွန်တော်တို့တော်နိုင်ဘက်ကပြောစရာတော့မလိုပါဘူးရှင်းရှင်းပြောရင်တော့အဆုံးစွန်ဒီတွားမဟာကြီးပဲတိုင်းသားလက်နက်ကင်တွေတဲ့ဒီအချိန်မှာငားနဲ့ဖားကွဲသွားပြီတကယ်တော်လှန်ရေးစိတ်သက်ရှိတဲ့တိုင်းသားလက်နက်ကင်တွေကတော့ပြက်ပြက်တားတားသူတို့လိုချင်တဲ့လမ်းကြောင်းပေါ်ကိုရောက်ဖို့အတွက်တွားနေတယ်အေးဒီတော်လှန်ရေးကိုနော်တော်လှန်ရေးအမြီးခံပြီးတော့ကိုကျိုးရှာတဲ့အောက်တန်းသားလက်နက်ကင်တွေကတော့အခုချိန်ထိစစ်ကောင်စီနဲ့ပေါင်းစားနေတာပေါ့ဒါရှင်းနေတယ်အဲ့ကောင်တွေအတွက်ကလည်းနောက်ထက်ကြံမဲ့အချိန်မရှိတော့ဘူးနော်အဲ့တော့ဒီတော်လှန်ရေးကရှင်းရှင်းပြောရင်တော့မကြခင်အဖြေတစ်ခုကိုဂျိန်းနေပေါ်မဲ့အနေထားရောက်နေပြီမပေါ်လို့လည်းမရတော့ဘူးအဲ့တော့ဟိုဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့နော် NND တဲ့ကနော်ညီပိန်းပေါ့အဲ့တော့မှညီပိန်းအစ်စ်အဲ့ဒီညီပိန်းကဒေါက်တာဆုကြည်ကိုတွားပြီးတော့ရွေးကောက်ပွဲထဲမှာပါဝင်ဖို့တွားပြောတယ်ဒေါက်တာဆုကြည်ကတခွန်းနဲ့ပြောလိုက်ပါတယ်နောက်ကလာမတွင်းတယ်တဲ့အေးရောဟုတ်တယ်မလားဒေါက်တာဆုကြည်ဆိုတာလူလူခေါင်းဆောင်ဆိုတဲ့ဇကားတလုံးကိုရတူရဲ့ဂုံပုတ်ရထားတာအလကားရထားတာမဟုတ်သူကိုယ်တိုင်လှုပ်ယူရထားတာမဟုတ်ဘူးလူဒုကသဘောဆန္ဒမပါဘဲနဲ့တောင်ဆန်းစုတီဘယ်အရာမှမလုပ်ဘူးလူဒုဆိုတဲ့နေရာမှာအများလို့ပေါ့ဟိုတူတူယောက်ထဲဆန္ဒတော့ဒါလူဒုတွားလှုပ်လို့မရဘူးလူဒုအများစုမှာဘလို့ဆန္ဒရှိတယ်တီတူအများစုကအခုချိန်မှာတောင်ဆန်းစုကြီးကထွက်လာပြီးတော့ဟဲ့တော်လှန်ရေးကိုရက်လိုက်ပါနော်စစ်ခေါင်းဆောင်တွေနဲ့နော်ပြန်ညှိလိုက်ပါလို့တောင်ဆန်းစုကြီးလာပြောတော့မှတီတူကလက်မခံတော့ဘူးအဆုံးသူပြောမယ်ပွဲအဲ့ဒီအပွဲမှာဟုတ်တယ်မလားကကြိုးကကြောင်လှုပ်တဲ့ကောင်လေးကတော့ဒါကနိုင်ငံရေးပေသွားမှာပဲဒါရှင်းရှင်းလေးပဲဘလောက်ပဲနိုင်ငံရေးမှာတတလုံးလှုပ်လာကြတဲ့ဆရာကြီးကိုကိုကြီးတို့ကောင်မျိုးဖြစ်နေပါစေအခုကိုကိုကြီးရွေးကောက်ပွဲဝင်ဖို့နော်ဒါပေမဲ့ကိုကိုကြီးတို့ကနိုင်ငံရေးတေသွားပြီတတလုံးကိုကိုကြီး88နော်မျိုးဆက်ဆိုတဲ့ဂုံပုတ်ကနဲနဲနဲဂုံပုတ်မဟုတ်ကိုမင်းကိုနိုင်တို့ကြည့်နော်ဒါအတူတူ၆လမ်းခဲ့တဲ့လမ်းကြောင်းမှာအခုတော့ဗါတယ်ချီးနဲ့ရွှေဖြစ်သွားတယ်ကိုကိုကြီးတို့နိုင်ငံကြီးတေသွားပြီဘာမှလုပ်လို့မရတော့ဘူးနော်တို့ကဘလို့တွေးလိုက်လဲတော့မသိဘူးဘာပြည်သူကိုရှော့သက်တာ哦အဲ့တော့လက်ရှိမင်းအောင်နိုင်တဲ့တို့ပဲပြည်သူကိုရှော့တွက်ပြီးတော့အာဏာကိုတင်းခဲ့တာတာတူကိုယ်တိုင်ဝင်ခံထားတယ်ဘလောက်တံပြန်တက်ရောက်မှုရှိလာမယ်လို့မထင်ဘူးပေါ့ပြည်သူကတုတ်ပြန်မှုကတူထင်တာနောက်ကျသွားပြီအခုတော့နော်အဲ့တော့ကျွန်တော်တို့ကနောက်ဆုံးမင်းအောင်နိုင်အပါဝင်စစ်ဘိုလ်ချုပ်တွေကိုလက်ချင်းခတ်ပြီးတော့ညာဆိုခုံရုံးမှာအမိတ်ချမဲ့နေဦးကျွန်တော်တို့ဒီခက်မှန်ညာရောက်ချင်းပြီန
เนาะไอ้ไอ้เฉิงจ่ายเนี่ยเราฤปี้สัตว์แค่อ่ะหลูฤด้วยเปลี่ยนพี่တော့เปลี่ยนอยู่อ่ะแม่นี่บ่เนาะอะกุสู่บ้ามาบ่ฮู้ดาอะกุนี่พี่တော့นี่พี่တော့ดิเซกโกเนาะช็อตไลท์โดรนเนี่ย PDF เนี่ยซ้อเด้อะเราบ้ามาไม่ใส่เนี่ยเนาะตองดูเลดม้าฤโอพั้นพี่တော့สิจ่อเอ้ปั่วไปทุใหญ่နှိမ့်เสร็จตัดဖြတ်นี่อะတော့ไอ้ไอ้ปั่นရှင်เนี่ยตุ่ฉันเนี่ยเนี่ยดูปิดมะล่ะลูกน่ากูบ้ามาไม่ใส่เนี่ยหลูอ่ะกั่วฉันเนี่ยลาพี่တော့ PDF ฤขอพี่ง่าฉันเนี่ยลาปิดลูกမလောက်ဘူးလေဒါပေမဲ့ဒီကောင်လေးဘာမှမဆိုင်တဲ့လူကိုဖမ်းပြီးတော့အခုစစ်ကြောရေးပို့ပြီးနှိပ်ဆက်တယ်တပ်ဖြတ်တယ်နောက်သူရဲ့တရင်ကြားအောင်မယ်အဲ့တော့ဒါတွေကဒီလိုကောင်မျိုးတွေကိုကျွန်တော်တို့ဘာအကြောင်းနဲ့မှဆက်ထားစရာမလိုဘူးသူတို့အချင်းချင်းနဲ့ဖြုတ်ထုတ်တက်လုံနေတာအခုဗိုလ်ချုပ်တွေဘလောက်ကုန်နေပြီနော်ရခိုင်မှာနော်တန်တွဲလေစိတ်မပြစ်နိုင်လို့ထွက်ပြေးတဲ့လုံချွေးဝင်တန်းနေတဲ့ရဲသားတွေရဲမေတွေရဆပါတယ်အကုန်လုံးဖမ်းပြီးထောင်ချပလိုက်တယ်ဟောသူတို့စောက်တုံးမကြလို့အောက်ကน้องเนี่ยนี่สิตาดิเยรี่อ่ะมันไหนฮู้ลิปิดูเนี่ยตั้วยันผิดตาอูดูโดก็อะแล้วปิดูขันไม่ไต่ไหนเนาะนอกสုပ်ไปอ่ะดาบ่นอกสုပ်ไปโลพั้นถองจับปิดดิอะแล้วมีอ่องหน่ายเนี่ยลุ่ยแยกโกก้อกูจี้จามีอ่องหน่ายลุ่ยแยกอนาคก็ไล่หนีได้ดูดิโกลุ่ยแยกม้าล้าหมั่นล้าสุดแล้วก้อกูซินซามีนโตตะคุกๆผิดโลมีนโตตะไม้บะโลหนีมะเลยมีนโตบัดมาบดุยัดติไปมะเลยมีนโตบ่าอามักกันชิมะเลยสุดแล้วซินซาโกเฉิงตันบีลอลอเซ่ดิชวยี้ก็รอสอกยูยี้ผิดตัวบีโอเคจนเราถัดไปแล้วเนาะเสียลูกเนี่ยจอยไปแล้วเดี๋ยวเราต้องจีล่ะเนาะอมยาเนตาสานีโบรีดอมุบาชูดาเนาะอุยาสัสโสเมฆลาตายัจจาสานีบังชีปะภูบาเวนะบูจงกงนมองยุมามวยเดียวสัสเซนโดโซสมัยนี่เนาะอินทราดาเปียมาซาดิเฟเมมูญูมาตูโกเมมูมาเยโบเดวีมองทรีฮองมันดลีญูมาปวยเนมันดลีดาเยโบกุถุยซาดิซองลีชีวีเยนีเนอมีโกติวีซาดิเยเนสีกวาตีโรดูมควยกวาโรดีญามาเตเซมาตาเลก้าวเนาะတက်ကိုသတိပြီးရယူပေးခဲ့တယ်နော်အဲ့ဒီမှာကျွန်တော်ကြားလိုက်တာကညောင်မြသားရဲ့ဟင်္ဒရာသားရဲ့နှစ်ယောက်ပါတဲ့အာဇန်ဒီကိုးရဲက2ယောက်အခုတော့အေယာဝတီဟာညင်ကုလို့နေလေရဲ့80ဒေါ်လာရေးညီမလွတ်လပ်ရေးတိုက်ပွဲမှာညောင်မြသားဟင်္ဒရာသားတွေပါဝင်ခဲ့တဲ့အာဇန်ဒီကိုးဦးမှာပါဝင်ခဲ့တဲ့အေယာဝတီရဲ့နောက်ထပ်ဗီဒီယိုကလေးတစ်ခုအကြည့်ဒူကြည့်ရအောင်အရာဝတီကိုပြောလို့ကျွန်တော်အရာဝတီသားကြီးလာပြောဦးနောက်ထပ်ဗီဒီယိုတစ်ခုကတော့အထေကျုပ်စစ်ရုံတွေကအလုတ်သမားဒုအလုတ်သမားညီငယ်ညီမငယ်တွေကအာဇန်နီနေ့ကိုမမေ့လျော့တော့စိတ်ဆန္ဒဖြင့်ကျင်းပနေပါဒီကနေ့ပါကြည့်လိုက်แกเนาะคู่เฉิงนี่เนาะเลซ่าได้เสร็จสิดิว่าเด้จ๋าซ้อมเลยพี่ดอโหจ่องซันนี่กว่าอาซันนี่ข้องส่องจีเมียออลือปุဒါတော့အထက်ကျောင်းစစ်ရုံတရုံတွေကညီငယ်ညီမငယ်တွေကျွန်တော်တို့အလုပ်သမားတွေကျွန်တော်တို့တိုင်းပြည်လုံးဟာအာဇန်နီနေ့ကိုမမေ့နိုင်ဘူးဆိုတော့ဒီကနေ့ပဲရိုက်ကူးတဲ့ဗီဒီယိုကလစ်ဒါညီတက်ပြီးတော့အာဇန်နီခေါင်းဆောင်များကိုညီတက်ကာရဝပြုတ်အာဇန်နီတွေအာဇန်နီဆုံးလို့ပေးဆက်တဲ့ငါတို့ရဲ့အာဇန်နီကုန်ပြူကြတယ်အမတ်တရရှိကြတယ်ဘာကြောင့်လဲစွန့်လို့ပေးဆက်သူတွေကိုဗျနှလုံးသားထဲမှာဘယ်မိနိုင်ပါလဲအဲ့ဒီခင်ဗျားတို့ကျွန်တော်တို့ရဲ့အာဇန်ဒီကိုးတွေကဘုတ်ကျအောင်ဆန်းရဲ့တမီး
တော့အောင်ဆန်းစုကြည်ဒီနေ့ဒီပေးဆက်နေတော့မယ်ဗျတိုင်းပြည်အတွက်ဖက်စစ်တပ်ရဲ့မတရားဖမ်းဆီးခြင်းကိုခံထားရနောက်တစ်ခုက88အရေးတော်ပုံဦးတက်မှာဦးတန်းကစပါနော်88အရေးတော်ပုံလက်ရှိ2021မြောင်းလည်းအာနာသိမ့်လိုက်ပြီးနောက်ပိုင်းပေါ်ပေါက်လာတဲ့ຫນွေဦးတော်လန်ရေးတိဒီမိုကရေစီတိုက်ပွဲအဆင့်ဆင့်မှာကြာဆုံးသွားခဲ့တဲ့ကျွန်တော်တို့ရဲ့အာဇံတော်လန်ရေးအာဇံနောက်ဆုံးဒီမျိုးဆက်မှာဖက်စစ်တဲ့စစ်ကြုံဘဝသွသွင်းမှုကနေလွတ်မြောက်စေလို့တော့ကြောင့်အသက်ဆုံးဘဝဆုံးဘဝပြတ်တိုက်ပွဲဝင်နေကြပြီမြင့်မြတ်စွာဆွန့်လို့ပေးဆက်သွားခဲ့ရတဲ့ကျွန်တော်တို့ຫນွေဦးတော်လန်ရေးအာဇံနေလုံးဝမမိတ်တင်မင်းနဲ့အောင်ဝဲရခဲ့ရင်ငါတို့အိမ်ပြန်ခဲ့ပြီးရှင်နှုတ်တော်လိုက်အာဇာနည်ဗိမာန်တော်ကြီးတခုတိဆောက်ပြီးဖက်စစ်တပ်ခြေမုံကြီးမှာဆွန့်လို့ပြီးဆက်သွားတယ်ကျွန်တော်နှုတ်တော်လိုက်အာဇာနည်တွေကိုဂုံပြုတ်ဥညွတ်ကြရမယ်လို့ပြောရင်ဟုတ်ကဲ့ဒါတော့ဆရာလေးမကျော်ရဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့ဒီနေ့မှာအာဇာနည်နေ့ဖြစ်တဲ့အချိန်ပဲပေါ့နော်တနိုင်ငံလုံးမှာဒီ PDF တပ်ဖွဲ့တွေတော်တော်များများလဲပေါ့နော်အာဇာနည်နေ့ကျင်းပနေတွေ့ရတယ်ပေါ့နော်အဲ့တော့ဒီအာဇာနည်ခေါင်းဆောင်တွေရဲ့ပေးဆက်အနစ်နာခံချင်းကြောင့်ပေါ့နော်ဖက်စစ်တီရဲ့လက်အောက်ကလွတ်မြောက်ခဲ့တယ်ပေါ့နော်အခုဒီຫນွေဦးတော်လိုင်းကြီးဆိုရင်လည်းတကယ်အာဇာနည်ပေါင်းမြောက်များစွာပေါ့နော်ဒီကျွန်တော်ပေါ်ထွန်းခဲ့ပြီဖြစ်ပါတယ်နော်အဲ့တော့ຫນွေဦးတော်လိုင်းကြီးပြီးသွားရင်နော်ဒီအာဇာနည်တွေကိုကျွန်တော်တို့ဂုဏ်ပြုဖို့လိုတယ်ဆိုတဲ့အကြောင်းပေါ့နော်ဒါလေးမျိုးကျွန်တော်ပြောထားတဲ့အတိုင်းပဲပေါ့နော်သဘောတူတယ်ဆိုတော့ကျွန်တော်ပြောရင်းနဲ့ဗီဒီယိုဖိုင်လေးကဒီလောက်ပါပဲအစားဆုံးကြည့်ပြီးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ